စစ်ကောင်စီကစစ်မှုထမ်းဥပဒေကိုအသက်သွင်းလိုက်ပြီးတဲ့နောက်မှာမြန်မာလူငယ်တော်တော်များများကမလေးရှားနဲ့ထိုင်းနိုင်ငံကိုအများဆုံးထွက်ကြတယ်လို့လူငယ်တွေနဲ့ကူညီနေတဲ့အဖွဲ့အစည်းတွေကပြောပါတယ်။မလေးရှားကိုသွားကြတဲ့လူငယ်အများစုကတရားမဝင်သွားကြသူများတာကြောင့်အလုတ်ကန်ရရှိဖို့ခက်ခဲနေတယ်လို့မက်လာဇန်လောက်ကလေးကမလေးရှားကိုရောက်နေတဲ့အသက်23နှစ်ရွယ်ကိုအဆောင်ကပြောပါတယ်။အဆောင်ကတော့ကျွန်တော်ကတော့ထိုင်ဝမ်သွားဖို့台湾啥的今年都台湾都阿婆阿罗去那边弄啊，都样疫情啊，什么头都有啦，然后像那种疫情，什么汤可的天下把嘞，还装着那嘞啊，照照比咯啊，李少来呀，不不来李少嘛，阿罗的都少咯，阿拉家的来呀的都不送西部，苦情的就那龙牙的，阿龙牙不来养看看你不呐？第二位超他瑞么西拉江，阿罗敢下部看看你的路。အဖမ်းခံရပြီးတဲ့နောက်မှာလည်းမြန်မာပြည်ပြန်ပို့ခံရမှာကိုမြန်မာလူငယ်တွေကစိုးရိမ်နေကြပါတယ်။မလေးရှားကိုတရားမဝင်သွားတဲ့အသက်20ရွယ်မတ်အမွန်းကစစ်မှုမထမ်းကျင်တာကြောင့်မြန်မာနိုင်ငံကထွက်လာခဲ့ပေမဲ့မလေးရှားမှာလည်းစိတ်မလုံခြုံဘူးလို့ပြောပါတယ်။မလေးရှားကိုတရားမဝင်လာဆိုတော့လုံခြုံမှုကတော့မရှိဘူး။အခုမလေးရှားမှာနေရာတိုင်းလူလူနေ့တိုင်းလူလူမှာအော်ပရာစီဝင်နေပေါ့နော်။ UN ရှိတဲ့လူတွေကမှသူတို့ကဖမ်းမယ်ဆိုတော့အခုမှလာတဲ့မြန်မာလူစီမှာ UN မရှိဘူးဆိုတော့ပို့ပြီးတော့လုံခြုံမှုကတော့မရှိပါဘူးအခက်ခဲရတော့အများကြီးပါပဲအခုကအဖမ်းဆီးရတော်တော်များတယ်ဆိုတော့အဓိကတော့ရလာရတာကတော့တော်တော်လေးခက်ခဲဖြစ်တယ်တည်ရမလားဆိုတော့ရင်းနဲ့တွေ့ပြီးအဖမ်းခံရမှလည်းကြောက်ရတယ်ပေါ့နော်အလုံးမရတဲ့လူကလည်းတော်တော်များများရှိလာတယ်ပေါ့နော်ဒီမှာ2023ခုနှစ်နှစ်ကုန်ဒီဇင်ဘာလအစောပိုင်းကစပြီးအော်ပရာစီစစ်စင်ရေးအဖြစ်တရားမဝင်နေထိုင်သူတွေကိုချောင်းတခင်စစ်ဆေးဖမ်းဆီးမယ်လို့မလေးရှားရဲတပ်ဖွဲ့ကကြေညာထားပြီးဇက်တိုက်ဖမ်းဆီးနေတာဖြစ်ပါတယ်မြန်မာနိုင်ငံအပါအဝင်အင်ဂျီချင်းနိုင်ငံတွေကနေရောက်ရှိလာတဲ့ရွှေပြောင်းလုပ်သားနဲ့ဒုက္ခသည်12,000ခန့်မလေးရှားမှာဖမ်းဆီးခံထားရပြီးနှင်းပန်းနှိပ်စက်ခံနေရတယ်လို့မြန်မာနိုင်ငံကရိုဟင်ဂျာဒုက္ခသည်တယောက်နဲ့စစ်ဘေးဒုက္ခသည်တယောက်ရဲ့ထုတ်ဖော်ပြောကြားချက်ကိုကိုးကားပြီးလူခွင့်ရေးစောင့်ကြည့်ရေးအဖွဲ့ HRW ကမတ်လ5ရက်နေ့မှာထုတ်ပြန်ထားပါတယ်။ဖမ်းဆီးခံရသူတွေဟာမလေးရှားနိုင်ငံရဲ့လူဝင်မှုကြီးကြပ်ရေးဥပဒေအရအများဆုံးထောင်ဒဏ်3လအထိပြစ်ဒဏ်ကျခံရနိုင်ပြီးသက်ဆိုင်ရာနိုင်ငံတွေစီကိုပြန်ပို့ခံရမှာဖြစ်တယ်လို့ဆိုပါတယ်။မလေးရှားရောက်မြန်မာရွှေ့ပြောင်းလူသမားတွေကိုကူညီနေတဲ့အဖွဲ့အစည်း MWOM ရဲ့အတွင်းရေးမှူးမတ်ချိုကမလေးရှားဆိုရကအဖမ်းအစီတင်းကျပ်နေခြင်းဖြစ်တာကြောင့်မြန်မာလူငယ်တွေအတွက်အန္တရာယ်များတယ်လို့ပြောပါတယ်။ဒီမှာရှိတဲ့လူတွေကတော့တရားမဝင်နိုင်ငံကနေဝင်လာတဲ့ဖြစ်တဲ့အကြောင်းမို့လို့သူတို့ကတော့အဖမ်းကြီးကိစ္စတွေမှာလည်းစိုးရိမ်ပြီးတော့မျိုးရှိနေတာပဲ။သူတို့အလောက်ကင်လည်းသူတို့ရေရှားပါတယ်။ဒီအဖမ်းကြီးကိစ္စနဲ့ပတ်သက်ပြီးတော့လည်းရင်ဆိုင်နေရတယ်။ဘုမလေးရှားတနင်္ဂနွေလုံးမှာနေရာတိုင်းမှာနေမြေတိုင်းမှာအဖမ်းကြီးဆိုတာနေတိုင်းရှိရတယ်။အဲနေရာမှာလည်းဖမ်းလိုက်ဖမ်းလိုက်မြန်မာဆိုတာကတော့မပါလာမရှိကြလို့ပဲ။စစ်မှုထမ်းဥပဒေကြောင့်ပုဂ္ဂလိကကျောင်းဆရာမအလုတ်ကနေထွက်ပြီးမလေးရှားကိုရောက်လာတဲ့အသက်21နှစ်ရွယ်မတ်အစင်ကမလေးရှားမှာအဖမ်းခံရပြီးမြန်မာပြည်ပြန်ပို့ခံရမှာစိုးရိမ်နေပါဗျ။ရင်းကိုမတွေ့အောင်စတုကပဲရှာပြီးတော့ရတာဆိုတော့ကျွန်တော်တို့ခက်ခဲရယ်ကြောက်ရယ်ပုံနဲ့ဆိုရင်ဆိုတော့ကြောက်လေကြောက်ရရယ်ပေါ့နော်အမှရှောင်ဖေးပြီးတော့တကယ်လို့များရင်းကိုတကယ်လို့များတွေ့ပြီးဆိုလို့ရှိရင်တော့ကြားရတော့မြန်မာနိုင်ငံမြန်မာပြည်ကိုပြန်ပို့တာလို့တော့ကြားရတယ်ဘုံတော့မြန်မာပြည်ကိုကြောက်ရွံ့မပြန်ချင်ဘူးမြန်မာပြည်ပြန်ပို့ခံရရင်စစ်မှုထမ်းခံတော့လည်းကျွန်တော်အရင်စိုးရိမ်ရတယ်ဘုံတရားမဝင်နေထိုင်လို့အဖမ်းခံထားရတဲ့သူတွေဒဏ်ငွေစောင့်ပြီးကိုယ့်အစီအစဉ်နဲ့ကိုနေရပြန်ရင်ထောင်ဒဏ်မခံရဘူးဆိုတဲ့အစီအစဉ်တစ်ရက်ကိုမလေးရှားအစိုးရကဒီမက်လာဆန်းမှာကြေညာထားပါတယ်မလေးရှားနိုင်ငံမှာရောက်နေတဲ့မြန်မာနိုင်ငံသား3သိန်းလောက်ရှိတယ်လို့မလေးရှားရောက်မြန်မာအဖွဲ့အစည်းတွေကပြောပါတယ်။မလေးရှားကကုလသမဂ္ဂဒုက္ခသည်များဆိုင်ရာအေဂျင်စီ UNHCR ရဲ့2024ခုနှစ်ဖေဖော်ဝါရီလကုန်အထိစီးနွေရနိုင်ငံကြီးခွလုံခွေလျှောက်ထားတဲ့သူ3,900နီးပါးရှိပြီးအဲ့ဒီထဲမှာ3,600ကျော်ကမြန်မာနိုင်ငံသားတွေဖြစ်ပါတယ်ရှင်။